2010ခုနှစ်မြန်မာနိုင်ငံတရားစီရင်ဆုံးစာမျက်နှာနံပါတ်59ပြည်ထောင်စုမြန်မာနိုင်ငံတော်နှင့်ဥက္ကမဦးဤစီရင်ဆုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေတော်ပြည့်ပြည့်ဖြူအထက်တန်းရှိနေဦးအောင်ခိုင်ဦးနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်မြတ်သူဝေမှဖတ်ကြားခြင်းဖြစ်ပါသည်ပြည်ထောင်စုမြန်မာနိုင်ငံတော်နှင့်ဦးခင်မောင်ဦးပြည်မှုကျူးလွန်သူအားတက်ညာသောပြည်ထောင်မျိုးပေးခြင်းဖြင့်ပြည်မှုကျူးလွန်သူအားအားပေးအားမြောက်ပြုရာရောက်စေနိုင်ကြောင်းဆုံးဖြတ်ချက်ကျေးလက်နေတောင်သူများသည်လေရေရရှိရေးဆောင်ရွက်ရာတွင်တဦးနှင့်တဦးတစ်ဖက်နှင့်တစ်ဖက်မကြာခဏခိုက်ရန်ဖြစ်ပွားလေးရှိကြသည်ထိုတို့ခရံဖြစ်ပွားရာတွင်ယခုကဲ့သို့ညအချိန်၌ဘက်ကွာများဖြင့်တစ်ဖက်နှင့်တစ်ဖက်အပြန်အလှန်ပြစ်ခတ်ကြခြင်းမှာမလိုလားအပ်သောအပြုအမူဖြစ်သည်တစ်ဖက်မှရန်တန်ပြစ်ခတ်သည်ဆိုစေကာမူတစ်ဖက်တွင်မျက်လုံးတစ်ဖက်ထုတ်ပြရသည်အထိဘဝဆုံးရှုံးခဲ့ရသည်ဤကဲ့သို့သောညအချိန်တွင်ဘက်ကွာများနှင့်ရန်တန်ပြစ်ခတ်ကြရာမှမျက်လုံးတစ်ဖက်ထုတ်ပြစ်ခံရသည့်အမှုမျိုးအားတရားရုံးများကရှော့ပေါ်သောပြစ်ဒဏ်ချမှတ်မည်ဆိုပါကနောင်တွင်ဘက်ကွာဖြင့်ပြစ်ခတ်ရန်ညီသူမျှဝင်လေတော်မည်မဟုတ်ချေ။လျှောက်ထားသူအတွက်ဥအောင်ဝင်းဒုတိယညွှန်ကြားရေးမှူးမလား၎င်း၏ရေးသားလျှောက်လဲချက်အားရှေ့နေကြုံယုံဒုတိယညွှန်ကြားရေးမှူးဦးစန်းရွှေကတင်သည်လျှောက်ထားခံရသူအတွက်ဦးနေဦးတရားရုံးချုပ်ရှိနေဝက်လက်မျိုးနယ်တရားရုံးပြည်မှုဆိုင်ရာအမှုကြီးအမှတ်10မြင်းဆောင်2009တွင်တရားခံခင်မောင်ဦးအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ325အရာအလုံးနှင်းထောင်တန်း6လကြာခံစီရန်အမိန့်ချမှတ်ခဲ့သည်ရင်အမိန်အားတရားလိုဥသံဝင်းကကျေနပ်မှုမရှိ၍ပြည်ထောင်တိုးမြင့်ချမှတ်ပေးရေးအတွက်စကိုင်းတရားရုံးသို့ပြည်မှုဆိုင်ရာပြင်ဆင်မှုအမှတ်260မြင်းဆောင်2009ဖြင့်တင်သွင်းခဲ့တော်လဲပလက်ချင်းခံရသဖြင့်တရားရုံးချုပ်မန္တလေးရုံးတိုင်သို့ဤပြည်မှုဆိုင်ရာပြင်ဆင်မှုကိုတင်သွင်းခြင်းဖြစ်သည်အမှုမှာဝက်လက်မျိုးနယ်အောင်ချမ်းသာကြီးရွာနေဦးတန်ဝင်းကမိမိသည်2008ခုနှစ်10လ10ရက်နေ့ည9နာရီခန့်တွင်လေခွင်းရေယူရန်လာစဉ်ခင်မောင်ဦးနှင့်အမည်မသိနှစ်ဦးတို့ကရေမြောင်းကိုပိတ်၍ရေအတွင်းနေသည်ကိုတွေ့ရကြောင်းရေမြောင်းကိုမပိတ်ရန်ပြောရာခင်မောင်ဦးကဘက်ကွာနှင့်ပြစ်ခတ်သဖြင့်မိမိ၏ယာဘက်ပခုံးနှင့်ယာဘက်မျက်လုံးအောက်ကိုထိမှန်ကြောင်းပေါ်ပြလျက်ပထမသတင်းပေးတိုင်ချက်ရေးဖွင့်သောအမှုဖြစ်သည်ရှေ့နေကြုံယုံဒုတိယညွှန်ကြားရေးမှူးကမူလယုံဖြစ်သောဝက်လက်မျိုးနယ်တရားယုံနှင့်စကိုင်းတိုင်းတရားယုံတို့ကခင်မောင်ဦးမှဘက်ကွာဖြင့်ပြစ်ခတ်သောကြောင့်ဦးတန်းဝင်းဤရာဘက်မျက်လုံးထုတ်ပြရသည့်အထိပြင်းထန်ဒဏ်ရာရရှိခြင်းဖြစ်ကြောင်းသုံးသပ်ဆုံးဖြတ်ထားတော်လဲတရားခံအားအလုံးနှင့်ထောင်တန်း6လချမှတ်ထားခြင်းမှာကျူးလွန်သောပြစ်မှုနှင့်ပြစ်ဒဏ်မျှတမှုမရှိကြောင်းစတိတဘောပြစ်ဒဏ်ချမှတ်ထားခြင်းဖြစ်ကြောင်းလျှောက်ထားခံရသူခင်မာဦးအပေါ်ပြစ်မှုနှင့်ပြစ်ဒဏ်မျှတသောထိရောက်ဟန်တာသည့်ပြစ်ဒဏ်တိုးမြင့်ချမှတ်ပေးပါရန်တင်ပြသည်လျှောက်ထားခံရသူဤရှိနေကတစ်ဖက်နှင့်တစ်ဖက်ရမ်း၍ပြစ်ခတ်ကြသည့်အခြေအနေတွင်လျှောက်ထားခံရသူကပြစ်၍ဦးတန်းဝင်းဤရာမျက်လုံးအောက်ထိမှန်ပျက်စီးရသည်ဟုတိကျခိုင်မာသည့်တတ်သေးကံထင်ရှားမရှိကြောင်းဒဏ်ရာရစေရန်အကြံဖြင့်မိမိအလိုလျောက်တမင်ပြုကြောင်းတတ်သေးကံဥပဒေပုံမှတရားတည်းအရာတင်ပြနိုင်မှုမရှိကြောင်းထောင်ဒဏ်6လချမှတ်ထားသည်မှာဥပဒေအရတက်ညာလွန်းသည့်ပြစ်ဒဏ်မဟုတ်ကြောင်းပြင်းစင်မှုကြားနာသောတရားရုံးအနေဖြင့်
มูลายงก็ช้ามาทาดอบีเดนมาเตียมยาตามูกิเมลาวอ๋องอลุนอเมย์ยอเนลุนตีหูตีตาเทียนชาสวาปอบเอาเชมชีบากะเวียนยาวสวาเพย์เวียเปียนเซนดูมีเบลีมชีบาเจ้าอีเปียนเซนมูโกปาเลบีบายันเตียนบีอาตี มูลายงอมูเรโกจีชูลีลายาด้วยเวลามิวเน่ตะโคดอจีวาโอซูเอาชนะจีวานีอุดันเวเน่ฮันลินจีวานีเขมาอูโรดีทางตรงยาคนเซบีเน่ตเรียนจูลาเซนสเตเยะยาคนนาอีกันด้วยเลกว่าเยยูยามาสกามยาปีอเปียนอันลันเดพันเนเดพะแล้วก็มยาเพียงเพียงแค่จะเดพียง โกดังเวอีอยากเป็นยาสีที่มันเวยอยากลงหัวทบยาดีอธิเปลี่ยนแทนแต่ยายาชีเกบีอามูเรชีซีซาตัดเด็กงานการเงินเนี่ยดาวดาช่วยบีรูปยาเสน่ห์ทัศน์สุจริยาตรงต่อเล่นเนี่ยเปลี่ยนแทนแต่ยาพิจารณ์อันนี้มาปัวปอบเบาดีชาวท้าแข่งยาดูกะ เจ้าว่าเสกมันดีอันนี้เพียงดาวดูมีสายบิวเอียชีเยโกยามยาดาดาชีอ๋องสังเวชเชนอโปชาวท้าดูกะซาเดนเบกวาเนียเพียแค่เจมเพียเจ้าแล้วเขามาชาวท้าดูอาเบกวาเนียเพียแค่เชมเมชีเจ้าทูเจทาดีอโมเรดเวเบกวาอาชาวท้าแข่งยาดูเนโกไรชาวเฟยบงเซนตัดเด็กแข่งกาจีเพียงอันนันท้าเจ้าตุยอาดีอันเพียง เดี๋ยวลูกดังเวเน่ชาวท้าแข่งยาดูเนตโตดีเวลามิวเน่เดียยงด้วยอเปียนแลมูมีสวยสูท้าเจ้าปอบเอาเลียสีดีชาวท้าแข่งยาดูอีเชนิกามีดูอีเลเชจังยาชิแมมดีดอเดียอโบชาวท้าแข่งยาดูอาเปียนสีเงเคจิมะยาสวานินาเจ้าเตรียมยาท้าดีอโมด้วยเดี๋ยวลูดี เดี๋ยวเจ้าลาเซนสเตย์เนี่ยคนนายกเวกันด้วยเลโก้เยยูยันยังอาไลลันเซียเลโดเวนโดมยังอาไปท้าตีกูด้วยยาเจ้าแล้วก็อีมูเนเวด้วยก็เข้ามาอู่เนี่ยยูเมอูอาด้วยเจ้ายังโฮบาลูไปด่าเลหูเมียเข้ามาอู่กาไปด่าบาเปเลหูเบียวเกเจ้าแล้วก็มาเพื่อนอบาเปเลหูเบียวบีย ยังอาเซียนพยายามยูเมอูมาแล้วก็เนียนบีเวย์ยาเบย์ยองด้วยแมนเจ้าแล้วก็มาแล้วก็เปลี่ยนเดชเบียเคเจ้าเขมาอูโรดาพามาเดียวเดลสีบีเวย์นาวโจอาทีแมนเจ้าเลจ้าสีแล้วก็อีเดดูเปลี่ยนบีย่าเดเบสีเยี่ยมยาวมาจูบีแล้วก็โนดาพามาเลกว่าเนียนบีเวย์ยาเบย์เมียลงกูทีแมนเจ้า ทวสูทาดีอุดเดงรูปยาคงกะอาเข็มเพียงยากะกูดังเว้นเล็บมาอาหูกูดังเว้นอีเงดังป้าอ่างอดังจ้าอยู่ตัวจียากูดังเว้นอีหนาวคันลันลันด้วยแต่มีนั่นแหละอย่างด้วยยาพีตัวเราเว้ยด้วยแต่มีนั่นแหละอย่างด้วยยาเจ้าป้าจีเดงลาบีหูอดังจ้ามามียาวมียาเปลี่ยนเล็บตัวเจ้าทวสูทาดี มังโพบ่าวรูปยากูกะกูดังเว้นยาลงมาตัวมียาทวันนี้เดพิ้งตัวมีเดมาเมียเขมาอูโรตาอาพามาแปลว่าเนียนเปียวยแต่ยายาจังเบียวเดพิ้งกูดังเว้นอีนาวกูแต่มีเพียงทัวจียาว่าในยายแค่อกว่าด้วยอุเขมาอูโรตาอาพากูลายอย่างเพียงมีด้วยยาเจ้าทวสูทาดีกูด้วยยาดี มูลามิวเนตยาโยมามังมิวขอมิวเมอูอาเปียนมูเทียนชามูเมชีเดพิ้งมูมาอบีอเปียลูกเอบีพิยาปูดังเวนดวงยาสีดอยาลงทบีแขยาดีเปียนแทนแดงยาดีเขมาอูอีและเชพิจาวโยมาบวยยาเมชีเจเปียนมูสัญญาอูเรปงมาต้องยานาสังอาด้วยเปียนมูจูลงดูโกคนนั้นเนตที ท่านนั้นเดมิวมิวชามายามีอบิ้งเวรันเล่ชามานายเจ้าอยากแทนท่าดีเจ้าเล่เนี่ยดังดูมีดีเลยยาชีเยสังเวียดด้วยเต้าเนี่ยเต้าเต้าพันเนี่ยเต้าพะมาจากคณะข้าเย็นพิบวาลีสีจัดดี
Todo kayaan phipwa ya duin, yaku gedu, niya chay nai, bagwa miya pin, dapa nin dapa, abyan anlan bikha cha jin ma, malula ato abyu amu phiti. Dapa ma, yandan bikha di hu soze ga mu, dapa duin, nyalong dapa topi ya di ati, bawa song song ga ya di. Igedudo achi ane duin, bimu julun du diya kan a, Alone taunen, chow la jacan zi yen, chama kedo, mula mune de ya yon yi a may ne, ye a mango a di bu do, the guy dine de ya yon yi a may yadi, ubre ne, yin yon magan di hu so yen, ke yen di. Ige do do, ya a chain duin, bagua mya ne, yan dan pika ja ya ma, yalong de pet to pika yadi a mu mu a, de ya yon myaga. Shobo do bidan chama mi subaga. Nang duin, bagwa pien pika yen, mi du mya, wen le do mi maho che. Yemu julun du a, danya do bidan myogu bejin pien. Yemu julun du a, abe a myao piu ya yao se nang jang. Yang zu mya ma nang yen do ne, mang bu ko, mang mien ba ne duin, lan yun tong pwe ta di. Tojao, yi bie mu sanya bie sen mu gu, kwen biu di. Mula miu ne de ya yong yi, bie dan ne, yin bie dan gu adi biu ge di, sakai dan de ya yong no yi a mei miya gu, bie pia lai di. Yin bie dan asa, de ya kan kima u a, bie mu sanya u re bong ma, dong ya nasa nga a ya, along ne taong den, nan ne jia kan zi yen, bie dan du mien tam ma lai di. Jakan bi tang dango, tong no kan za gwen beauty.